အလုံးမဲမင်္ဂလာနံနက်ခင်းပါလို့ဥစွာနှုတ်ခွန်းဆက်ချင်ပါတယ်။ကျမတို့ကိုနိတာသက်ကိုဝင်စားနိုင်ရတဲ့အခွင့်နဲ့အတူနောက်ကပတ်တော်မြတ်ကိုအတူတကွဆင်ခြင်ခွန်အားယူနိုင်ရတဲ့အခွင့်အတူတကွဝတ်ပြုကိုးကွယ်ရတဲ့အခွင့်ကိုပြင်ဆင်ပေးတော့ဖျားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်လို့ဒီနေ့ကျမတို့အတူတူနောက်ကပတ်တော်မြတ်ကိုဆင်ခြင်ခွန်အားယူဖို့ရတဲ့ယူဆောင်လာတဲ့ခေါင်းစဉ်လေးကတော့ဆုတောင်းပတနာပြုခြင်းအမျိုးမျိုးဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်လို့ဥစွာပထမတမန်ချမ်းချက်တစ်ချက်ကိုကြားနာရဲ့စင်ချင်းခွန်အားယူကြပါစို့ဧဖက်ဩဝါဒစာအခန်းကြီး6အငယ်18ဧဖက်ဩဝါဒစာအခန်းကြီး6အငယ်18ကာလအစဉ်စိတ်နှလုံးပါလျက်ဆုတောင်းပတနာပြုခြင်းအမျိုးမျိုးတို့ဖြင့်ဆုတောင်းကြလောထို့သောဆုတောင်းခြင်းကအာမလျော့ပဲလျက်ငါမဆ၍တတ်ရှင်းသူအပေါင်းတို့အဖို့ဆုတောင်းလျက်စောင့်ရှောက်ကြလောအာယုဝတ်ပြုဆုတောင်းခြင်းလို့ပြောတဲ့အခါမှာကျမတို့ဒီနနက်ခင်းမှာအတူတကွာနှုတ်ကပတ်တော်မြတ်အားဖြင့်ခွန်အားယူခြင်းဂုဏ်တော်ချီးမွမ်းခြင်းတွေရှိတယ်လို့ပေါ့နော်ကျမတို့အားလုံးအထူးသဖြင့်တူဦးအတွက်တူဦးပေါ့တတိယပြီးတော့မှဆုတောင်းပေးကြတယ်ဆိုတဲ့အရာလေးကိုမြင်ရပါတယ်ဒီအချိန်မှာကျမတို့အားလုံးမှာစိတ်သဘောတူညီစွာနဲ့ဆုစည်းပြီးတော့မှဆုတောင်းခြင်းအမှုကိုပြုကြတယ်နော်အဲ့တော့ကျမတို့ဟာဒီလိုမျိုးပေါ့အားလုံးစုပြီးတော့မှဝိပုက္ခွေခြင်းမှာအတူစုတောင်းခြင်းမျိုးပြုသလိုပဲကျမတို့ဒီတူတူယောက်ချင်းတိုင်းလေကိုယ့်ရဲ့ personal ပေါ့ကိုယ်တိုင်အတူစုတောင်းတာမျိုးမဟုတ်ဘဲနဲ့ပေါ့နော်ကိုယ်တိုင်တယောက်တည်းစုတောင်းတာလည်းရှိပါတယ်မနေ့ကရွှေရောက်စီစဉ်မှာအန်တီဒေါ်ချယ်ရီပေါ်ပြခဲ့သလိုပဲပေါ့အထူးသဖြင့်မိခင်ကြီးတွေလည်းစုတောင်းပေးကြတယ်ပေါ့နော်မိခင်ကြီးများမှသာမကောက်ဘူးပေါ့နော်စုတောင်းခြင်းအမှုမှာအားကြီးပြီးတော့မှပါဝင်ပြီးတော့မှဆူတောင်းကြတဲ့သူတွေအများကြီးရှိတယ်ဆိုတာကိုတွေ့ရတယ်လို့ပဲအဲကလေးလည်းကလေးလျောက်လူငယ်လည်းလူငယ်လျောက်ပေါ့နော်ကျမတို့ဆူတောင်းခြင်းအမှုကိုပြုကြတယ်ဆိုတဲ့အရာလေးကိုလည်းနားလည်ရပါတယ်တနည်းအားဖြင့်ယုံကြည်သူတွေကဆူတောင်းခြင်းအမှုကိုပြုကြတခါတလေကျတော့အဲဘယ်လောက်ထိတောင်ဖြစ်တယ်လဲဆိုတဲ့အခါမှာအလေးအကျင့်လိုမျိုးပေါ့နော်အကျင့်လိုမျိုးဖြစ်ပြီးတော့မှဆူတောင်းကြတဲ့အရာလေးရှိရပါတော့အမြဲတမ်းဒီလူဒီလူတွေအတွက်တောင်းပေးတယ်ဒါပြီးရင်ဒါပေါ့နော်စသဖြင့်ဒီလိုမျိုးလှုပ်ဆောင်ကြတာတွေလည်းရှိဘူးအဲ့တော့သဘောကတော့ဆူတောင်းခြင်းဆိုတာကျမတို့ရဲ့အတ္တတာမှာအရေးကြီးတဲ့နေရာကဏ္ဍမှာရှိသလိုပဲဆူတောင်းခြင်းအမှုကိုလည်းပြုကြတယ်ဆိုတဲ့အရာလေးကိုမြင်ရပါတယ်အဲ့တော့ဒီနေ့မှာတော့ကျမတို့ဆူတောင်းပတနာပြုတဲ့အခါမှာပုံစံအမျိုးမျိုးနဲ့ကျမတို့တောင်းလျှောက်ရတဲ့အရာပေါ့နော်တောင်းလျှောက်ရတဲ့အရာအမျိုးမျိုးရှိတဲ့အချက်ကလေးတွေထဲမှာတချို့ကိုဆင်ခြင်ဖို့ရန်အတွက်ဖြစ်ပါတယ်လို့ပထမဆုံးတစ်ချက်ကတော့ကျမတို့ဆူတောင်းတဲ့အခါမှာကျမတို့စိတ်နှလုံးထဲမှာရှိတဲ့ကြောက်ရွံ့မှုတွေကိုဘုရားသခင်ပေါ်ပြပြီးတော့မှဒီကြောက်ရွံ့မှုတွေအတွက်တတ်တာချင်းကိုပေးဖို့လွတ်မြောက်စေဖို့ရန်အတွက်တောင်းလျှောက်ဖို့ရန်ဖြစ်ပါတယ်ကြားချက်တစ်ချက်ဖတ်ရှင်ပါတယ်139ခုမြောက်သောစာလံအပိုင်ငယ်23မှ24 139ခုမြောက်သောစာလံအပိုင်ငယ်23မှ24အိုဘုရားသခင်အကျွန်ုပ်ကိုစစ်ကြော၍အကျွန်ုပ်၏နှလုံးကိုတိမှတ်တော်မူပါစုံစမ်း၍စိတ်အထင်များကိုလည်းတိမှတ်တော်မူပါသို့သောလမ်းသို့အကျွန်ုပ်လိုက်သည်မလိုက်သည်ကိုချီးရှု၍ထာဝရလမ်းထဲသို့သွေးဆောင်တော်အာဒီထဲမှာတော့နှစ်ချက်တွေ့ရတာဖြစ်ပါတယ်ဗျာ။အဲ့တော့ပထမဆုံးကတော့ဒီအငယ်23လေးပေါ့။အကျွန်ုပ်နှလုံးကိုတိမှတ်တော်မူပါ။စုံစမ်း၍စိတ်ထင်များကိုလည်းတိမှတ်တော်မူပါ။ကျမတို့ရဲ့စိတ်နှလုံးထဲမှာရှိတဲ့စိုးရိမ်မှုတွေ၊ပူပန်မှုတွေ၊ကြောက်ရွံ့မှုတွေပေါ့နော်။အဲ့တော့ဟာကိုကတော့မကြောက်တတ်ဘူးလို့ကြွေးကြော်တာလည်းရှိခြင်းရှိ။သို့တော်냐လည်းတကယ်တမ်းတော့ကျမတို့အားလုံးကကြောက်တဲ့အရာတွေရှိပါတယ်။ကြောက်စိတ်တွေရှိတယ်။ဆိုကြပါစို့ကျမတို့အခုတလောမှာဒီအသင်းတော်တွေမှာဘုန်းတော်ဝင်စားသွားတဲ့သူတွေညားကြတဲ့အခါကျတော့ကျမတို့ချစ်တဲ့သူတွေကိုကျမတို့ဆုံးရှုံးရမှာကြောက်တယ်စိုးရိမ်နေပူပန်နေကျမတို့ရဲ့ကျန်းမာရေးအတွက်စိုးရိမ်တာရှိမယ်ကျမတို့အလုတ်အတိုင်းနေရာတည်မြဲဖို့ရန်အတွက်ဆိုရင်နာမျိုးရှိမယ်ကြောက်ရွံ့နာမျိုးရှိမယ်ပေါ့เนาะစသဖြင့်เนาะထိုနည်းတူစွာပဲဒီနေ့ခင်မှာဆိုလို့ရှိရင်ကျမတို့ရှင်သန်နိုင်ဖို့ရန်အတွက်ကျမတို့ရဲ့မျောလေးချက်တွေထားနိုင်ဖို့ရန်အတွက်ငါတို့ရဲ့မျောလေးချက်တွေများပျောက်သွားပြီလားဆိုတဲ့ဆိုရင်မှုတွေကျမတို့တိုင်းပြည်ရဲ့အနာဂတ်အတွက်ဆိုရင်မှုတွေ
ကိုယ့်ရဲ့အနာဂတ်ကိုသားသမီးရဲ့အနာဂတ်အတွက်စိုးရိမ်ကြောက်ရွံ့မှုတွေရှိမယ်ပြောချင်တာကတော့ကျမတို့စိတ်ထဲမှာကျမတို့မကြောက်ဘူးလို့ထင်နေတယ်ကျမတို့ကြောက်တဲ့အရာတွေရှိပါဘူးခုနကဒါဝိမင်းကြီးလို့ပြောတဲ့အခါမှာသူကတကယ့်ကိုပဲမျှော်ကြည့်ရတဲ့သူဖြစ်တယ်သူ့မှာအစွမ်းစတွေနဲ့ဖះရဲ့ကြွယ်ကောင်မှုတွေနဲ့ပြည့်ဝနေတဲ့သူဖြစ်တယ်သို့တော်냐လဲသူကိုယ်တိုင်ကဘာကိုဝန်ခံခဲ့တဲ့လဲသူကြောက်တဲ့အရာတွေကိုဖះနဲ့သူဝေမျှချင်သူပါကိုကြောက်လဲဆိုတော့ကိုဖះကိုဖွင့်ပြတယ်သူရဲ့စိတ်ထဲမှာရှိတဲ့စိတ်ထင်များကိုသိမှတ်တော်မူပါသူကိုစိုးရိမ်ပူပန်မှုတွေကိုပေးနေတဲ့နှောက်ယှက်နေတဲ့အရာတွေကိုဖះကိုသူဝေမျှချင်တယ်တစ်ချိန်ထဲမှာဒါဝိတ်ကဘာကိုနားလဲတလဲဆိုတဲ့အခါမှာသူကြောက်ရွံ့တဲ့အရာမှန်သမျှထက်ဖះကကြီးမြတ်တယ်ဆိုတဲ့ဟာကိုသူကနားလဲယုံကြည်ထားတာဖြစ်ပါတယ်ဒါကြောင့်ကြောက်ရွံ့ခြင်းဆိုတဲ့အရာကကျမတို့ဖះပုံမှာမယုံကြည်ခြင်းကိုပြတယ်လို့ဆိုပါတယ်ဆိုကြပါစို့ကျမတို့ကကျမတို့ရဲ့ချစ်ခင်သောသူများအတွက်ကိုစိုးရင်သူတို့ဘေးအန္တရာယ်ကင်းပါမလားပေါ့နော်ဒီလိုစိုးရင်တဲ့အချိန်မှာသဘောကတော့ဖះသခင်သည်ကျမတို့ချစ်ခင်သောသူများကိုဆောင်ရှောက်ပေးမယ်ဆိုတဲ့အပေါ်မှာကျမတို့မယုံကြည်တဲ့သဘောကိုတက်ရောက်ပါတယ်ကျမတို့စားဝတ်နေရေးအတွက်ပူပန်နေစိုးရိမ်နေဆိုရင်ဘုရားသခင်ဟာကျမတို့ကိုပံ့ပိုးပေးနေမယ်ဆိုတဲ့အချက်အပေါ်မှာကျမတို့မယုံကြည်ဘူးဆိုတဲ့သဘောကိုတက်ရောက်တယ်เนาะဒီနေ့တူစွာပဲကျမတို့သားသမီးတွေရဲ့အနာဂတ်ကျမတို့တိုင်းပြည်ရဲ့ရှေ့ရေးအနာဂတ်အတွက်ကျမတို့ကြောက်ရွံ့နေမယ်စိုးရိမ်ပူပန်နေမယ်ဆိုပြီးဘုရားသခင်ကအနာဂတ်ကိုအုပ်စိုးပြီးတော့မှရှေ့နေတယ်ဆိုတဲ့အချက်အပေါ်မှာကျမတို့မယုံကြည်တဲ့သဘောကိုတက်ရောက်ပါတယ်ဒါကြောင့်မလို့ဒီနေ့ကျမတို့ရဲ့နှလုံးသားတွေအထဲမှာအမျက်ရှိုင်းစိုးနေရမှာကျမတို့ဘာကိုကြောက်နေတလဲဒါဝိတ်ကဲ့သို့ပဲဘုရားသခင်ရဲ့ရှေ့တော်မှာပေါ်ပြပြီးတော့မှဘုရားသခင်သည်ထိုအရာများအတွက်တက်ဆွမ်းအောင်နိုင်ကြောင်းကိုယုံကြည်အားထားနိုင်ဖို့ရအတွက်ဒီနေ့ကျမတို့သင်ယူရမှာဖြစ်ပါတယ်ဒုတိယကတော့စိုးသောလမ်းသို့အကျွန်ုပ်လိုက်သည်မလိုက်သည်ကိုကြည့်ရှု၍ထာဝရလမ်းထဲသို့သွေးဆောင်တော်မူပါဘုရားသခင်ကျမတို့ကိုတုန်သင်လမ်းပြဖို့ရအတွက်ဆူတောင်းဖို့ရဖြစ်ပါတယ်။ဟာတုန်သင်ဖို့လိုသေးလား။ကျမတို့ဒီနှုတ်ကပတ်တော်အတိုင်းအသက်ရှင်သောသူတွေဖြစ်တယ်လို့ဆိုနိုင်စရာအကြောင်းရှိပါတယ်။သို့တော်냐လဲကျမတို့ယေရမိအနာဂတ်တိကျမ်းအခန်းကြီး19အငယ်9ကိုကြည့်တဲ့အခါမှာစိတ်နှလုံးသည်ခတ်သိမ်းသောအရာထက်ဆင်းလေတတ်၏။အလွန်ယိုယွင်းသောသဘောရှိ၏။စိတ်နှလုံးသဘောကိုအဘယ်သူသိနိုင်သနည်း။ကျမတို့ရဲ့စိတ်တွေဟာအင်မတန်မှခံမရခတ်တဲ့အရာဖြစ်တယ်ဆိုတဲ့အရာလေးကိုနားလည်ရပါတယ်ကျမတို့ရဲ့အတ္တတာမှာဖရာရဲ့အုပ်စိုးခြင်းသာမရှိဘူးဆိုရင်ကျမတို့ရဲ့အတ္တတာမှာခရစ်တော်သာမပါဘူးဆိုရင်ကျမတို့စိတ်နှလုံးဟာတကယ့်ကိုပဲလှည့်ဖြားနိုင်တဲ့အရာဖြစ်တယ်ဆိုတဲ့အနေအထားလေးကိုတွေ့ရပါတယ်အဲ့တော့လူကတော့များသောအားဖြင့်ကိုယ့်ရဲ့အားနည်းခြင်းကိုမမြင်တတ်ဘူးပေါ့နော်တစ်စုံတစ်ခုသောပြဿနာ conflict တွေဖြစ်ပြီးဆိုလို့ရှိရင်ကျမတို့ကဘာကိုပဲဦးစားပေးပြီးတော့မှစဉ်းစားတယ်လဲဆိုတဲ့အခါမှာကျမတို့ရဲ့တစ်ဖက်မှာရှိတဲ့သူရဲ့အားနည်းချက်တွေကိုစဉ်းစားတယ်။သူကလောဘကြီးလို့သူကအနိုင်ယူလို့သူကတီးမခံတတ်လို့ဒါပေမဲ့ကျမတို့ကကိုယ့်ကိုယ်ကိုပြန်ကြည့်ဖို့ရန်အတွက်မေ့နေတယ်ပေါ့နော်။ဒါကြောင့်မလို့ဒါဘက်ကသူ့ကိုတုံသင်လမ်းပြပါစိုးတော်လမ်းတို့ကျွန်ုပ်လိုက်ပြီးမလိုက်ပြီးကိုကြည့်ပြီးတော့မှအသွန်သင်လမ်းပြပါလို့ပြောတဲ့အခါမှာယေရမိပရောဖက်ကြီးကကျမတို့ရဲ့စိတ်နှလုံးမှာထပ်သိမ်းသောအရာထက်ဆင်းလဲတယ်လို့ပြောတဲ့အခါမှာကျမတို့ကိုယ့်ရဲ့အထင်းမှာရှိတဲ့အရာတွေကိုကိုပြန်ပြီးတော့မှမြင်အောင်ကြည့်ဖို့ရန်အတွက်လိုတယ်ဆိုတဲ့အရာလေးသွန်သင်မှုကိုခံယူဖို့ရန်အတွက်ကျမတို့ရဲ့နှလုံးသားတွေကိုဖွင့်ထားဖို့ရန်အတွက်လိုတယ်ဆိုတဲ့အရာလေးကိုမြင်ရပါတယ်။အဲ့တော့ကျမတို့ရဲ့စိတ်နှလုံးကိုတကယ်ပဲကျမတို့ကြည့်လိုက်ပြီးဆိုရင်အแทမှာတခါတည်းရန်ကျမတို့မာမာနာတွေကိုကျမတို့တွေ့ရပါဖြစ်ပါတယ်။တခါတည်းကျမတို့မှာတကူကောင်းဆန်တဲ့စိတ်ကရှိတယ်။ကျမတို့မှာတက်မတ်တဲ့စိတ်တွေရှိတယ်။မလိုလားအပ်တဲ့ဆွဲလန်းမှုတွေရှိတယ်။နော်သူတစ်ပါးကိုဖြစ်တင်ဝေဖန်တတ်တဲ့စိတ်သဘောထားတွေရှိတယ်။ဒါကြောင့်မလို့ကျမတို့ရဲ့အတ္တတောင်ကျမတို့တောင်းရမယ့်ဆုပတနာရင်းမှာတစ်ခုကတော့ဘုရားရှင်ကျမတို့ကိုတုန်သင်လမ်းပြဖို့ရန်အတွက်ဖြစ်ပါဘယ်ကဲ့သို့စိတ်တွေကိုထားရှိရမယ်ကိုယ့်ရဲ့စိတ်နှလုံးကိုဘယ်ကဲ့သို့ထားရှိရမယ်
အဘယ်ကဲ့သို့သောလမ်းကိုရွေးချယ်ပြီးတော့မှအသက်ရှင်ရမလဲဆိုတဲ့ဟာကိုကျမတို့ဆုတောင်းပူရအတွက်လိုတယ်ဆိုတဲ့အရာလေးကိုနားလည်ရပါတယ်။ကျမတို့ရဲ့ဇန်မာရေးအတွက်ကျမတို့ရဲ့အောင်မြင်မှုအတွက်ကျမတို့အလုပ်ဂိုင်အတွက်ဆုတောင်းတယ်လို့ပဲကျမတို့ရဲ့စိတ်နှလုံးထဲမှာရှိတဲ့မကောင်းတဲ့အရာတွေကိုဘုရားသခင်ပေါ်ပြဖို့ရန်အတွက်တောင်းလျှောက်ဖို့ရန်ဖြစ်တယ်လို့ပဲကျမတို့ရဲ့အသက်တာကိုပြောင်းလဲဖို့ရန်အတွက်ခုနကဒါဝိဒ်ပေါ်ပြခဲ့တယ်လို့ထာဝရလမ်းထဲသို့သွေးဆောင်တော်မူပါလို့ကျမတို့တောင်းလျှောက်ဖို့ရန်ဖြစ်ပါတယ်အဲ့ဒီအခါမှာကျမတို့ရဲ့ဝိညာဉ်ရေးရာလိုအပ်ချက်တွေကိုသိလာပြီးတော့မှကျမတို့ရဲ့ဘဝအတ္တတာကိုကျမတို့ပြန်လည်ပြီးတော့မှတည့်မတ်လာစေနိုင်ပြီဆိုတဲ့အရာလေးကိုဒုတိယတစ်ချက်နဲ့ဆင်ခြင်ခွန်အားယူခြင်းပါတယ်တတိယဆုတောင်းသင့်သောပထနာတစ်ခုကတော့ဆုတောင်းရမယ့်ပုံစံအမျိုးကတော့ရှင်လူကာခရစ်ဝင်အခန်းကြီး22အငယ်42မှာတွေ့ရတဲ့အရာပဲဖြစ်ပါတယ်။"အိုအဖာအလိုတော်ရှိရင်ဤခွက်ကိုအကျွန်ုပ်မှလွှဲတော်မူပါ။သို့တော်လည်းအကျွန်ုပ်အလိုရှိသည့်အတိုင်းဖြစ်ပါစေနှင့်ကိုတော်အလိုရှိသည့်အတိုင်းဖြစ်ပါစေသော"ဟုဆုတောင်းတော်မူ၏။သခင်ယေရှုခရစ်တော်ဘုရားထံကနေပြီးတော့မှကျမတို့ကိုတုံ့တင်ပေးနေတဲ့ဆုတောင်းခြင်းကျမတို့တောင်းတင်သောဆုပတနာတစ်ခုဖြစ်ပါတယ်။ကျမတို့သိထားပြီးသားအရာခေတ္တရှိမှဦထဲမှာသခင်ဖျားတောင်းလျှောက်သောပတ္ထနာတနည်းအားဖြင့်ဖျားရဲ့အလိုတော်ကိုဝန်ခံနိုင်ဖို့တောင်းလျှောက်သောပတ္ထနာဖြစ်တယ်ဆိုတဲ့အရာလေးကိုမြင်ရပါတယ်။အဲ့တော့နှုတ်အားဖြင့်သီအိုရီအားဖြင့်တော့ကျမတို့လွယ်ပါတယ်ဖျားရဲ့အလိုတော်ကိုဝန်ခံရမယ်။တကယ်တမ်းကျတော့ကျမတို့ရဲ့အသက်တာမှာကျမတို့ကကိုဖြစ်ချင်တာကိုလိုချင်တာတွေကိုပဲဦးစားပေးပြီးတော့မှတောင်းလျှောက်ကြတယ်ဆိုတဲ့အရာလေးကိုမြင်ရပါတယ်။သို့တော်ဒီနေရာမှာသခင်ဘုရားကတော့ကိုယ့်ရဲ့အလိုဆန္ဒကိုငြင်းပယ်ပြီးတော့မှဘုရားသခင်ဖြစ်စေခြင်းသောအရာ၊ဘုရားသခင်လှုပ်စေခြင်းသောအရာဒါတွေကိုဝန်ခံဖို့ရန်အတွက်ဆိုပြီးတော့မှအားပေးထားတယ်။ကိုတော်အလိုရှိသည့်အတိုင်းဖြစ်ပါစေကျွန်ုပ်အလိုရှိသည့်အတိုင်းမဖြစ်ပါစေနှင့်သူ့ရဲ့ဘဝအသက်တာတလျှောက်လုံးမှာလေဖခင်ရဲ့အလိုတော်အတိုင်းပဲအသက်ရှင်ဖြစ်နော်ဒီနောက်ဆုံးဒီဂတိရှိမဲ့ဥယျာဉ်မှာမှအလိုတော်ကိုဝန်ခံခဲ့ခြင်းမဟုတ်ဘူးပေါ့နော်သူ့အသက်တာတလျှောက်လုံးမှာလေဖခင်သခင်လျှောက်စေလိုတဲ့လမ်းဖခင်သခင်နှစ်သက်တဲ့အသက်တာနဲ့ပဲသခင်ယေရှုခရစ်တော်ဖခင်ကအသက်ရှင်ခဲ့တယ်ဆိုတဲ့အရာလေးကိုမြင်ရပါတယ်ကိုငင်းပယ်သူ့ရဲ့အသက်တာတွေမှာသူလျှောက်လန်းအသက်ရှင်တဲ့အခါမှာအဆင်ပြေတဲ့နေရာမှာပဲသူမနေဘူးသူအန်တရယ်မကြရောက်ရောက်အောင်သူ့ကိုမထိခိုက်ရောက်အောင်သူမနေဘူးသူအဲ့ဒီအချိန်ခါကအားကြီးတဲ့သူတွေမနှစ်သက်တဲ့အမှုအရာတွေသူလှုပ်ဆောင်ခဲ့ဘာသာရေးအရာညံ့ညူးပါတယ်လို့ကန့်သက်ထားမြစ်ထားတဲ့သူတွေခွဲခြားဆက်ဆံခံရတဲ့သူတွေဒီဆင်းရဲသားတွေဘက်ကဒီနူနာယောဂဆွဲတဲ့သူတွေဘက်ကသူအသက်ရှင်ပြီးပြောချင်တာကကိုငင်းပယ်ပြီးတော့မှဖះနှစ်သက်တဲ့အရာဒါတွေလုပ်ရင်ဒီလူတွေကတော့မနှစ်သက်ပါဘူးဒါကိုသူသိမှာပဲဖြစ်ပါဒီလူတွေစီကအန်ဒီအေတွေချင်းချောင်းပြီးဖာရီရှဲတွေကျန်းတက်စရာတွေမှအစာပြူပြီးရောမအာနာပိုင်ဒီလူတွေစီကနှိပ်စက်ညှဉ်းပန်းမှုတွေဆက်ကျင်သူ့မှုတွေသူရင်ဆိုင်ရမယ်ဆိုတဲ့အရာကိုသူမသိပဲမနေပါဘူး။ဒါပေမဲ့ဖျားနှစ်သက်တဲ့လမ်းဖြောင့်မတ်ခြင်းလမ်းသမာတရားလမ်းကမှသူလျှောက်လန်းအသက်ရှင်နေတယ်ဆိုတဲ့အရာကိုတွေ့ရ။နောက်ဆုံးတော့အချိန်ဒီကားတိုင်းဆိုတာအင်တာမှကြောက်စရာကောင်းပြီမဲလို့သူ့ရဲ့စိတ်နှလုံးထဲမှာလူသားစင်စစ်ဖြစ်တဲ့အတွက်ကြောင့်မလို့လူတစ်ယောက်လိုစိုးရိမ်မှုတွေကြောက်ရွံ့မှုတွေရှိတော်များလေသခင်ယေရှုခရစ်တော်ဘုရားသည်ကျွန်ုပ်အလိုရှိသည့်အတိုင်းဖြစ်ပါစေ။သူစိုးရိမ်တဲ့အတွက်ဤခွက်ကိုလွှဲနိုင်ရင်လွှဲသွားပါစေလို့သူဆုတောင်းခဲ့တာဖြစ်ပါ။ဒါပေမဲ့သူဘာကိုဝန်ခံခဲ့လဲ။အလိုတော်အတိုင်းဖြစ်ပါစေ။ဖခင်ရဲ့အလိုတော်အတိုင်းဖြစ်ပါစေဆိုပြီးတော့မှခေါ်ပြပါတယ်။ဒါကြောင့်ဒီနေ့သခင်ယေရှုကဒီနေ့ကျမတို့ရဲ့ဘဝအသက်တာကိုကိုယ့်ရဲ့အလိုဆန္ဒတွေကိုချိုးနှိမ်ပြီးတော့မှကိုယ့်ရဲ့အလိုဆန္ဒတွေကိုဖယ်ရှားပြီးတော့မှတေဆုံးစေပြီးတော့မှကျမတို့ရဲ့အသက်တာဟာဘုရားသခင်အတွက်ပဲအသက်ရှင်ဖို့ဆိုတဲ့အကြောင်းကိုသွန်သင်ပေးတဲ့အခါမှာဒီနေ့ကျမတို့လည်းအလိုတော်ကိုဝန်ခံနိုင်ဖို့ဆုတောင်းပတနာပြုဖို့ဖြစ်ပါတယ်။နောက်ဆုံးတတိယတစ်ချက်ကတော့ဘုရားသခင်ရဲ့အသုံးပြုခြင်းခံရဖို့ရန်အတွက်တောင်းလျှောက်ပါ။ဘုရားသခင်ကျွန်တော်ကျမကိုသုံးပါစေစားပါလို့ဆုတောင်းပူရန်ဖြစ်ပါတယ်။
ခဏနေကြလို့ရှိရင်ကျမတို့ဆူတောင်းကြရုံနဲ့ဆူတောင်းချက်ကလေးတွေရှိပါအချက်အချက်ကလေးတွေနဲ့ပေါ်ပြထားပါတယ်ကျမတို့အသင်းတော်တွေဖွင့်တော့ကကျမတို့ church မှာလည်းဒီကပ်ပြားလူတွေဆရာကထားခိုင်းတယ်ပေါ့နော်ဆူတောင်းဖို့ရန်အတွက်ရေးခဲ့ပေးဖို့ပေါ့နော်အဲ့ဒါဆိုရေးကြပါတယ်ကျမရဲ့ကျမ်းမာခြင်းအတွက်ဖြစ်စေပေါ့နော်အဲတောင်းတဲ့အရာမျိုးရှိသလိုကျမရဲ့မိတ်ဆွေအတွက်တောင်းပေးပါဟုတ်လားအစားတစ်ဖြစ်ပေါ့နော်သူကျမ်းမာဖို့သူအစဉ်ပြေဖို့ဒီနေ့ဆိုရင်လည်းကျမတို့ရဲ့တိုင်းပြည်ကြီးအတွက်ဆုတောင်းပေးပါတိုင်းပြည်ကြီးငြိမ်းချမ်းဖို့ရန်အတွက်အာဒုက္ခရောက်နေတဲ့သူတွေရှိတယ်စစ်ဘေးရှောင်ပြည်သူတွေရှိတယ်ဒီလူတွေအတွက်ဆုတောင်းပေးပါအစားတစ်ဖြစ်ပေါ့နော်အဲဒီဆုတောင်းချက်တွေအားလုံးကိုကြည့်လိုက်တဲ့အခါမှာလူတွေကဘာအတွက်တောင်းတယ်လဲလို့ပြောတဲ့အခါမှာကိုယ့်အတွက်တောင်းပါတယ်ကိုချစ်တဲ့သူတွေအတွက်အတနည်းအားဖြင့်ကိုယ့်ရဲ့မိတ်ဆွေဖြစ်ခြင်းဖြစ်မယ်ကိုယ့်ရဲ့မိသားစုဝင်ဖြစ်ခြင်းဖြစ်မယ်ကိုယ့်ရဲ့တိုင်းပြည်ကိုချစ်သောတိုင်းပြည်ကိုချစ်တဲ့လူမျိုးအတွက်ဖြစ်ခြင်းဖြစ်မယ်ဒီလူတွေအတွက်တစ်ခုခုလုပ်ပေးဖို့ရန်အတွက်တောင်းစုသူတို့အစားအစာအဆင်ပြေလေစေဖို့သူတို့ငြိမ်းချမ်းဖို့ဆုတောင်းဒါပေမဲ့ဒီနေရာမှာတော့အဲ့ဒီလူတွေငြိမ်းချမ်းဖို့အဲ့ဒီလူတွေအဆင်ပြေဖို့ကျမကိုအသုံးပြုပါကျွန်တော်ကိုအသုံးပြုပါလို့ဘုရားသခင်ဆီမှာတောင်းလျှောက်ဖို့ရန်လိုတယ်ခုနကလို့ဆုတောင်းပေးတာကောင်းပါတယ်သို့တော်ကျမတို့ဒီအမှုအရာအတွက်ကျမတို့ကိုစေစားပါကျမတို့ကိုစေလွတ်ပါလို့ကျမတို့တောင်းလျှောက်ဖို့ရန်အတွက်ဖြစ်ပါတယ်ဟေရှာယအနာဂတ်ကျမ်းအခန်းကြီး6မှာကျမတို့ကြည့်တဲ့အခါမှာဟေရှာယပရောဖက်ကြီးနဲ့ထာဒီထာဝရဘုရားနဲ့တွေ့တဲ့အရာလေးကိုဖော်ပြထားပါတယ်အဲ့ဒီမှာဟေရှာယပရောဖက်ကြီးကဘုရားသခင်ရဲ့စကားတော်ကိုဘယ်လိုတုံ့ပြန်ခဲ့တယ်လဲဆိုတဲ့အချက်ကလေးပေါ့နော်အငယ်10တပန်ထာဝရဘုရားကငါသည်အဘယ်သူကိုစေလို့ရမည်ငါတို့အဖို့အဘယ်သူသွားမည်ဟုမေးတော်မူတဲ့ကိုငါကြားလေငါကအကျွန်ုပ်ရှိပါ၏အကျွန်ုပ်ကိုစေလွတ်တော်မူပါဟုရှောက်၏ဟေရှာယပရောဖက်ကြီးကဘုရားသခင်ကိုအသေးစိတ်ပေါ့နော်ဘာလဲညာလဲပြန်ပြီးတော့မှမမေးမြန်းနေပါငါတို့အဖို့ဘယ်သူသွားမလဲအဘယ်သူကိုစေလွတ်ရမလဲလို့ပြောတဲ့အခါမှာအကျွန်ုပ်ရှိပါ၏ကျွန်ုပ်ကိုစေလွတ်တော်မူပါဆိုပြီးတော့မှပြန်နေပြီးတော့မှတုံ့ပြန်ခဲ့တာဖြစ်ပါဒီနေ့ကျမတို့တောင်းရမယ့်ဆုပဋ္ဌာန်တစ်ခုကတော့အဲ့ဒါပဲဖြစ်ပါလေကျမတို့ကိုစေလွတ်ပါကျမတို့ကိုအသုံးပြုပါကျမတို့ချစ်တော်သူတွေအတွက်ကျမတို့တောင်းလျှောက်တဲ့အခါမှာဒီလူတွေအတွက်ကျမတို့ကိုသုံးပါအဲ့တော့ဒါလေးကိုဥပမာအနေနဲ့ပုံမှန်တွေ့ရလဲဆိုတော့နေဟမိအမှတ်စာမှာကျမတို့တွေ့ရပါနေဟမိအသက်တာမှာတွေ့ရပါတယ်နေဟမိအမှတ်စာအခန်းကြီး7မှာဆိုလို့ရှိရင်အဘကိုပေါ်ပြထားတယ်ဆိုတဲ့အခါမှာယေရုရှလင်မြို့မှာရောက်တဲ့ဆင်းရဲခြင်းတွေကိုနေဟမိကြားရတယ်အဲ့တော့သူကတော့ခုနကပြောသလို comfort zone ပေါ့နော်သူကတော့ဘေးကင်းလုံခြုံတဲ့နေရာမှာရောက်သူစိတ်နှလုံးတော့ချမ်းမြေ့ခြင်းမှာတော့ချမ်းမြေ့တယ်ဘလို့ဘာပဲဖြစ်ဖြစ် anyway သူကအဆင်ပြေတဲ့နေရာမှာဖလားတော်ကိုင်ဖြစ်နေအရှိမီတဲ့အချိန်ဖြစ်ပါတယ်ဒါပေမဲ့ယေရုရှလင်မြို့ယုဒီပြိုပြက်လျက်မြို့တကားလည်းမီးလောင်၍ကုန်ပြီဟုပြောကြတယ်ထိုစကားကိုကြားလျက်ငါသည်ထိုင်၍အင်တန်ကာလပတ်လုံးငိုကြွေးမြည်တမ်းလျက်အစာရှောင်လျက်နေ၍ကောင်းငင်ဘုံဤအရှင်ဘုရားသခင်ရှေ့တော်၌ဆုတောင်းသောပထနာဟုမူကားဒီအကြောင်းချင်းရကိုကြားတဲ့အခါမှာသူ့လူမျိုးတွေအတွက်သူ့နိုင်ငံအတွက်သူဝမ်းနည်းပြီးတော့မှအစာရှောင်ပြီးတော့မှငိုကြွေးပြီးတော့ဆုတောင်းနေဆိုတဲ့ဟာကိုတွေ့ရပါနောက်တစ်ခါအငယ်7မှာကြည့်တဲ့အခါမှာ"အိုဘုရားရှင်"ကိုယ်တော်ကြွပြုသောပထနာစကားနှင့်နာမတော်ကိုယိုသိခြင်းသောကျွန်တော်များပြုသောပထနာစကားကိုနားထောင်တော်မူပါ။ကိုယ်တော်ကြွကိုယနေ့ကောင်းချီးပေးတော်မူပါ။ဤလူရှိမှမျက်နာရပါမည်အကြောင်းကယ်မတနာတော်မူပါဆိုပြီးတော့မှသူက sorry ခုနကလို့သူ့ရဲ့အတားအပြည့်အတွက်သူဆုတောင်းဝန်တာမဟုတ်ဘဲနဲ့သူ့ရဲ့မြို့အတွက်သူ့ရဲ့လူမျိုးအတွက်ဆုတောင်းဝန်တာမဟုတ်ဘဲနဲ့သူ့ကိုဒီနေ့ကောင်းချီးပေးပြီးတော့မှအသုံးပြုဖို့ရတဲ့သူတောင်းလျှောက်ခဲ့ပါတယ်။အဲ့တော့ကျမတို့အားလုံးသိတဲ့အတိုင်းပဲအခန်းကြီးနှစ်မှာကြည့်တယ်ဆိုလို့ရှိရင်သူဘုရင်စီမှာခွင့်တောင်းပြီးတော့မှသူ့ရဲ့မြို့ကိုပြန်လည်ပြုပြင်နိုင်ဖို့ရတဲ့အတွက်မြို့ရိုးကိုပြန်လည်တည်ဆောက်နိုင်ဖို့ရတဲ့အတွက်လှုပ်ဆောင်ခဲ့တာကိုမြင်ရပါတယ်။ဒါကြောင့်မလို့ဒီနေ့ကျမတို့ဒီကျမတို့ချစ်တော်သူများအတွက်ဆုတောင်းတဲ့အခါမှာဒီလူတွေအတွက်ကျမတို့ကိုအသုံးပြုပါဒီလူတွေအတွက်ကျမတို့ကိုစေလွတ်ပါဆိုပြီးတော့မှတောင်းလျှောက်ရမယ်ပထနာကဆုတောင်းပထနာပြုခြင်းတစ်မျိုးဖြစ်တယ်ဆိုတဲ့အရာလေးကိုနားလည်ရပါတယ်အဲ့တော့ကျမတို့အတွက်
ဒီဆူတောင်းခြင်းတွေစဉ်းစားတဲ့အခါမှာ၄မျိုးပေါ့နော်ဆူတောင်းပတနာပြုတဲ့အခါမှာအမျိုးမျိုးရှိတဲ့အထဲမှာဒီနေ့ဒီ၄မျိုးအပြင်ကျမတို့ဆင်ခြင်ခွန်အားယူဖို့ရန်အတွက်ဖြစ်ပါလေ။အဲ့တော့ပထမတစ်မျိုးကတော့ဗာလေဆိုတဲ့အခါမှာကျမတို့ရဲ့ကြောက်ရွံ့သောအရာများကိုဖော်ပြပြီးတော့မှဆူတောင်းဖို့ရန်အတွက်ဖြစ်ပါတယ်။ဒီကြောက်ရွံ့စိတ်တွေကိုလွန်ပြီးတော့မှဖះကိုယုံကြည်အားကိုးနိုင်ဖို့ရန်အတွက်ဆူတောင်းဖို့ဖြစ်ပါတယ်။ဒုတိယကတော့ကျမတို့ကိုတုံ့တင်လမ်းပြဖို့ရန်အတွက်ဆူတောင်းဖို့ဖြစ်ပါတယ်။ကျမတို့ရဲ့အစိတ်နှလုံးထဲမှာရှိတဲ့အရာတွေကိုညှဉ်းပန်းမှုတွေကိုဘုရားသခင်ပေါ်ပြပြီးတော့မှမှန်သောလမ်းကိုရှောင်လန်းနိုင်ဖို့ရန်အတွက်ဆူတောင်းဖို့ရန်ဖြစ်ပါတယ်။တတိယကတော့အလိုတော်ကိုဝန်ခံနိုင်ဖို့ရန်ထက်မိမိဝန်ခံနိုင်ဖို့ရန်အတွက်ဆူတောင်းဖို့ဖြစ်ပါတယ်။ကိုယ့်ရဲ့အလိုထက်ဖះရဲ့အလိုကိုနာခံနိုင်ဖို့ဘုရားသခင်စီမှာခွန်အားတောင်းခံဖို့ရန်အတွက်ဖြစ်ပါတယ်။နောက်ဆုံးကတော့ဘုရားသခင်အသုံးပြုဖို့ရန်အတွက်ကျမတို့ဆုတောင်းဖို့ရန်ဖြစ်ပါတယ်။နောက်ဆုံးအနေနဲ့ကတော့ကျမတို့ရဲ့ဆုတောင်းချက်တွေကိုအပြည့်ပေးတဲ့အခါမှာအချိန်တွေသုံးရက်ပေါ်မှာမူတည်ပြီးတော့မှကျမတို့ဒီကျမတို့ရဲ့ဆုတောင်းခြင်းများပြည့်စုံစေမယ်ဆိုတဲ့အရာလေးအပြင်ဏီကုံးချုပ်ခြင်းပါတယ်။ပထမတစ်ချက်တွေကတစ်ချက်ကတော့ဗာလဲလို့ပြောတဲ့အခါမှာကျမတို့တောင်းလျှောက်သောဆုများဟာဖခင်ရဲ့ဘုန်းတော်ထင်ရှားစေဖို့ရန်အတွက်ဖြစ်ရမယ်။ကျမတို့တောင်းသောဆုဒီဖခင်ရဲ့ဘုန်းတော်ထင်ရှားစေဖို့ရန်အတွက်ဖြစ်မယ်။ဒါဆိုလို့ရှိရင်ဒီဆုတောင်းခြင်းဟာပြည့်စုံလာမှာဖြစ်ပါတယ်။ဒုတိယကတော့ကျမတို့ရဲ့ဆုတောင်းခြင်းဒီဖခင်ရဲ့နှုတ်ကပတ်တမန်တရားတော်နဲ့အညီတောင်းလျှောက်သောဆုဖြစ်ရမယ်။တမန်တရားပေါ်မှာတည်သောတောင်းလျှောက်မှုတွေဖြစ်ရမယ်။ဒါဆိုလို့ရှိရင်ကျမတို့အတွက်ဒီဆုတောင်းခြင်းတွေဟာအပြည့်ပေးပြီးတော့မှရရှိမယ်ဆိုတဲ့အရာလေးကိုနားလည်ရပါတယ်။နောက်ဆုံးတစ်ချက်ကတော့ကျမတို့တောင်းတဲ့ဆုတွေဟာကျမတို့အတွက်ဝမ်းမြောက်ခြင်းကိုဆောင်ယူလာပေးနိုင်သောအရာဖြစ်ရမယ်။သင်တို့သည်ဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကတောင်းကြလို့ထို့သို့တောင်းရင်ရကြလိမ့်။ကျမတို့အတွက်ပျော်စရာကောင်းတဲ့အရာကျမတို့အတွက်ဝမ်းမြောက်စေတဲ့အရာကိုဘုရားကပေးမှာပဲဆိုတဲ့အရာလေးကိုမြင်ရပါတယ်။ဒါကြောင့်မလို့ဒီနေ့ကျမတို့အတူတကွဆုတောင်းကြတဲ့အခါမှာဆုတောင်းခြင်းအမှုကိုဆင်ခြင်တဲ့အခါမှာဒီအချက်လေးတွေကိုနှလုံးသွင်းရဲ့မှန်သောဆုပဋ္ဌာန်းများတို့ကိုပြုရဲ့အစိတ်နှလုံးသားထဲမှာဘုရားရှင်အပေါ်မှာယုံကြည်အားကိုးခြင်းနဲ့အတူတိုး၍ပဋ္ဌာန်းပြုနိုင်သောသူများဖြစ်ဖို့ရန်အတွက်ပြင်ဆင်ကြပါစို့လို့အားပေးလိုပါတယ်။အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေ။